ကျွန်မဘာအကြောင်းပြပြချင်လဲဆိုရင်တော့နော်အတန်အကြောင်းကိုကျွန်မပြပြတော့ချင်တာဖြစ်တယ်။ဟာဟာလေလုယာအာမင်အတန်အကြောင်းပြောလို့ကျွန်မကတချင်းတင်မှာမဟုတ်ပါဘူးလို့နော်အဲ့လိုပြောလို့တချို့ဟာဆရာမဝိုကယ်ကလပ်စ်များဖွင့်တော့မလားအဲ့လားမဟုတ်ဘူးအာမင်ဒီနေ့ဒီနေ့မှာအတန်အကြောင်းအတ္တမှာပါဝါရှိတယ်ဆိုတဲ့အကြောင်းကိုကျွန်မပြောပြသွားချင်တာဖြစ်တယ်။ hallelujah အမေကျွန်မတို့အခုနေ့တိုင်းမှာကျွန်မတို့ကြားနေတဲ့အတန်လေးတွေရှိတယ်။ဟုတ်လားဥမာကျွန်မတို့အိမ်မှာဆိုကျွန်မတို့ကြားတဲ့အတန်ဥမာချက်ပြုတ်တဲ့လူတွေဆိုအိမ်မှာမီးဘူးကြောင်မှာ shrong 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 နော်နော်အဲ့တန်နေကြားမယ်ဟုတ်တယ်မလားအော်တင်ကနော်အာဒီစက်ယုံနေမှာအလုပ်လုပ်တယ်ဆိုစက်ယုံကစက်တန်နေတစ်ချိန်လုံးတင်ကြားနေလိမ့်မယ်ဟုတ်လားတင်က office တွေမှာအလုပ်လုပ်တယ်ဆိုရင်တော့တစ်ချိန်လုံး office ကလူတွေကျွန်မဆိုဒီမနေ့ယုံသွားတော့ဘူးအမလေးနားရုံညင်းနေတာပဲနော်နော်တို့ပြောနေတာ office မှာလူတွေအချင်းချင်းပြောနေတာအာတင် shopping mall မှာတင်အလုပ်လုပ်တယ်ဆိုရင်တော့ဈေးဆိုင်နေမှာဆိုရင်တော့တစ်ချိန်လုံးဈေးဝက် customer နဲ့ကိုနေတယ်မလားနော်အဲ့အကြောင်းနေတင်အမြဲနဲ့ကြားနေလိမ့်မယ်ဟုတ်လားအားလုံးကအတန်ဖြစ်တယ်အဲ့ဆိုတော့ကျွန်မဒီနေ့မှာအရင်ထူးဆန်းတဲ့အရာလေးတွေကိုကျွန်မပြပြသွားချင်တယ်အဲ့ဒါပါလို့ဆိုအတန်မှာပါဝါရှိတယ်အဲ့ဒီအတန်ကျွန်မတို့ကြားနေတဲ့အတန်တွေကိုကျွန်မတို့အမြဲတမ်းဂယုစိုက်ဖို့လိုအပ်တယ်နေ့စဉ်တင်ကြားနေတဲ့အတန်ကိုတင်အမြဲတမ်းဂယုစိုက်ဖို့လိုအပ်တယ်အဲ့လိုပဲနောက်တစ်ဆင့်ဘာကိုကျွန်မပြပြချင်တယ်ဆိုကျွန်မတို့နေ့တိုင်းကြားနေတဲ့အတန်ကိုကျွန်မတို့ဂယုစိုက်တယ်လို့ကျွန်မတို့ကဘာတွေပြန်ပြီးမှအတန်ကိုလွင့်ထုတ်နေလဲဆိုတော့လေဂယုစိုက်ဖို့လိုတယ်Hallelujah. Amen. ကျမတို့နော်ဈေးဆိုင်မှာကျမတို့ကြားရတဲ့အတန်တွေကျမတို့အလုံးမှာကျမတို့ကြားရတဲ့အတန်တွေကအဆုံဖြစ်လိမ့်မယ်။ဒါပေမဲ့ဒီနေ့မှာကျမသူများတွေကို focus မထားချင်ဘူး။ကိုကိုကို focus ထားစေချင်တယ်။ Amen. ဒီညမှာတော့သူများဘာပြောလဲဆိုအတန်ထက်သင်ဘာပြောထုတ်နေလဲဆိုအတန်ကိုကျမပြောချင်တယ်။ Hallelujah. Amen. ဒီကနေ့သင်ဘာပြောထုတ်လဲဆိုတာကတဲ့အထက်မှာဘာယုံကြည်ချင်ရှိတာနဲ့ဆိုင်တယ်။အာမင်တင်ပါပြောထုတ်လဲဆိုတဲ့အထဲမှာဘာနဲ့ပြီးနေလဲဆိုတဲ့ဆိုင်နေဒါကြောင့်ဒီနေ့တင်ပါရီကိုနေ့တိုင်းပြောနေလဲဆိုတော့ကျွန်မပြန်ပြီးမှတင့်ကိုဒီနေ့မှာနှုတ်ခွတ်တော်နဲ့ပြောပြချင်တာဖြစ်တယ်ဟာလေလုယာအာမင်โอเคကျွန်မတို့ကျမ်းစာတစ်ပိုက်ကိုကျွန်မဖတ်စေချင်တယ်တောလေယာအခန်းကြီး14အငယ်28ကိုကြည့်ရအောင်တောလေယာအခန်းကြီး14အငယ်28โอเคကျွန်မတို့တွေ့ပြီလားမသိဘူးเนาะပြပါပြ Okay တေးပြီဆိုကျွန်တော်တို့ကဖတ်ရအောင်တင်းနဲ့တုံးတင်းဒီသူတို့အားစစ်ဆိုရမိမှာခြောက်ရဖရားကငါအသက်ရှင်ပြီးဖြစ်၍တင်းတို့ဒီငါကိုချားစီခြင်းကပြောချတော့စကားအတိုင်းတင်းတို့ကိုငါပြုမိဟာလေလုယာအာမင်ဒုတိယပိုက်လေးကိုကျွန်မပြောပြချင်တယ်ဒီမှာဗဟိတခြောက်ရဖရားကငါအသက်ရှင်ပြီးဖြစ်၍တဲ့တင်းတို့ဒီငါကိုချားစီခြင်းကပြောချတော့စကားအတိုင်းတင်တော့ကောငါပြုမယ်တဲ့ဟာလေလုယာဘေးစကားတွေပြောတဲ့အရာကဖျားလို့လို့ပြေးမှာမဟုတ်တင်ပါပြောလဲဆိုတဲ့ပုံမှာဖျားလို့လို့ပြေးမှာဟာလေလုယာအာမင်တထေးတင်ကိုစူတယ်တထေးတင်ကိုပြောတာတွေရှိလိမ့်မယ်ဘေးရလူတွေစစ်မကောင်းအောင်ပြောတာရှိလိမ့်မယ်နော်တင်ရဲ့လောဘဆောင်ဘက်ရဲ့တခါခါတင်ကိုညူစူတဲ့စကားအတန်နေရှိအဲ့ဒီအပေါ်မှာဖျားကအလုံးလုံးမှာမဟုတ်တင်ပါပြောလဲဆိုတဲ့ပုံမှာဖျားလို့လို့မှာဖြစ်တယ်Hallelujah. Amen. ဒါကြောင့်ဒီနေ့မှာဒီမှာရှင့်ညီကိုမောင်မတွေကိုကျမပြပြချင်ဘေးလူကတင့်ကိုဘာပြောလဲဆိုတာကိုတင်စိတ်မဝင်စားစရာမလိုတင်နေ့တိုင်းမှာတင်ဖယားကိုဘာပြောနေလဲဖယားအဲ့ဒါကိုစိတ်ဝင်စားတာဖြစ်တယ်ဘေးရလို့တင့်ကိုပြောတာဒီတယောက်ရုပ်ဆိုးလိုက်တာဒီတယောက်နံလိုက်တာဒီတယောက်ပြင်းလိုက်တာအာသူများနော်လို့ပြောလို့ချွေးရီလာဟုတ်လားအဲဘေးရလူတွေတင့်ကိုပြောတဲ့အရာပေါ်မှာဖယားအလုံးလုံးပြောမှာမဟုတ်တင်ဖယားကိုနေ့တိုင်းဘာပြောနေလဲHallelujah. တခါကကျမတို့ကလေဘေးရလူပြောတာကိုကျမတို့ရမ်းခံစားလွယ်တယ်နော်။ဟုတ်လား။ဟုတ်လား။ဟုတ်တယ်။ဘေးရလူကလေဟာနေရပူလိုက်တာဆိုမတည်ကိုကလေအရန်ကိုနော်ပူသွားသလိုလိုပဲ။ဟာတခါခါကြိုင်လေဟာနေကိုကြည့်လိုက်တာနော်ကြည့်လိုက်တာနေကိုကြည့်လိုက်တာအယိုးပေါ်အေးတင်မယ်ယောဂတယ်လားမတည်ဘူး။ဟာနာရာနာရာဟုတ်တယ်မလား။အဲ့လိုပြောတဲ့ခါမှာကိုယ်စိတ်ထဲမှာအဆင်ပြေလား။မပြေဘူးနော်။တချက်တော့ကျွေးချင်တာပေါ့လေဒါပေမဲ့စိတ်ထဲမှာမျိုးသိမ့်ထားလိုက်တယ်ပြန်မပြောဟုတ်လားထားလိုက်တယ်ဒါပေမဲ့ကျမပြပြချင်တယ်ဘေးစကားကြောင့်ဖခင်အစ်တဘွားအပြောင်းလဲလုပ်ပေးမှာမဟုတ်တင်းစကားကြောင့်ပဲဖခင်အပြောင်းလဲလုပ်ပေးမှာအာမင်ဒါကြောင့်နေ့တိုင်းမှာတင်းပြောတဲ့အရာကိုပို့ဂယုစိုက်ပါကျမတို့ကလေတခါခါလေ Facebook မှာပြောတာရောရန်ဂယုစိုက်တယ်Facebook မှာဘာပြောပြီးဆိုဘာလိုက်လို့ဘာပြောပြီးဆိုဘာလိုက်လို့မလုပ်ကြဘူးလားကျမတို့
လှုပ်တယ်နော်ဟုတ်တယ်လှုပ်တတ်တယ်ဘာသူများတွေနော်အခု train ဖြစ်တဲ့အရာကိုကျွန်တော်ကလိုက်လိုက်ပြောတတ်တယ်ဒီနေ့ကျွန်မအပေးပြစေဘေးလူတွေပြောတာဂယုမဆိုင်နဲ့တဲ့ရဲ့အတ္တတာသင်ပြောတဲ့အရာပဲဂယုဆိုင်ပါဖခင်ကသင်ပြောတာပဲနားထောင်ပြီးလှုပ်ပေးမဲ့ဖခင်ဖြစ်တယ်ဟိုးဘေးငါကလေးကနော်ဟမဆရာဆေးပဲသွားပြီးမှမဟုတ်ဝယ်ကျွေးလို့ပြောရင်ဆရာဆေးပဲဝယ်ကျွေးမယ်ထင်လားမတင်ဘူးဘာကြောင့်လဲသူတာရီမဟုတ်လို့လေနားလဲလားအမဒိုတိုစီစီတော့ပါပါရေခဲမုတ်เนาะစားမယ်ညတကောင်မှာရေခဲမုတ်စားမယ်ဆိုရင်လည်းမဝဲချွေးဘူးလားချွေးမှာကိုတာရီဖြစ်နေလို့ဒီနေ့ကျမပြောပြချင်းတယ်ကျမတို့အားလုံးတတိထားပါဒီနေ့မှာယင်းနေ့ဘေးလူတွေတင့်ဘာစကားပြောလဲဆိုရင်တင့်နေ့တိုင်းဖះကိုဘာပြောနေလဲဟာလေလုယာအမေပြောင်းမိမှတင်ဖះကိုအာယုံဆိုင်ပါတင်နေ့တိုင်းဖះကိုပြောတဲ့အတံပဲဖះတင့်ဘွားလို့ပြေးမှာဖြစ်တယ်တင်အခုရောက်နေတဲ့အခြေအနေတင်အခုရနေတဲ့ကောင်းချီးမိန်လားအခုရနေတဲ့ position အခုရနေတဲ့အလုပ်အခုရနေတဲ့ရအားလုံးအရင်ကတင်ပြောခဲ့လို့တင်ရင်ကဖះရှိမှတင်ပြောခဲ့လို့အခုတင်ပိုင်ဆိုင်ရတဲ့အရာတွေဖြစ်တယ်ฮาเลลูยาอาเมนအရင်ကတင်ပြောတယ်ကျွန်တော် iPhone ခြင်မယ်အာအခုကျမတို့အမှုတော်ဆောင်တော်များ iPhone ခြင်လာတယ်ဟုတ်တယ်အရင်ကကျမတို့အမှုတော်ဆောင်နေပြောငါတို့ကနာမည်ကြီးမဲ့လူယနေ့ TV မှာစကားပြောမယ်အားလုံးကကြည့်နေရပြီအခုတော့နိုင်ငံတကာလူတွေကတင့်ကိုဘာဖြစ်လဲဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာ screen မှာမြင်ပြီးမှဟုတ်ကဲ့ဟုတ်ကဲ့လုပ်နေတာကြည့်ပါဒါလွန်ခဲ့တဲ့နှစ်တွေကသင်ဖျားရှိမှပြောခဲ့တဲ့ຢာတွေဖြစ်တယ်အခုသင်ခံစားနေရတာဖြစ်တယ်ဒါကြောင့်အခုဒီနေ့ကနေစပြီးတင်ဆက်ပြောမယ့်ຢာဖျားပုံပြလောလောအောင်မှာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မို့ဘေးအလူသင်ကို judge လုပ်တဲ့ຢာတွေနားမထောင်ပါနဲ့ negative ပြောတွေနားမထောင်ပါနဲ့ပြီးတော့ toxic ဖြစ်စေတဲ့စကားတွေတင့်ထဲမှာအဆက်မလုပ်ပါနဲ့သင်ဖျားဘာပြောလဲဆိုတာပို့ဂယူဆိုင်အောင်ဟာလေလုယာအာမင်ကျမလည်းဆုံးဖြတ်တယ်ဒီနောက်ကပတ်တော်သင်တို့တပတ်မဟုတ်ကျမအတွက်လည်းဖြစ်တယ်ဟာလေလုယာကျမနေ့တိုင်းမှာဖခင်တို့ကဘာပြောနေလဲအဲ့ဒါဖခင်ကျမကိုလုပ်ပေးမှာဖြစ်တယ်ဘေးရလူကျမမကောင်းချောင်းပြောရင်လည်းဂယုမဆိုင်ဘူးဖခင်ကလုပ်ပေးမှာမဟုတ်ဟာလေလုယာကျမဘာပြောလဲဆိုတဲ့အပေါ်မှာပဲဖခင်ကလုပ်ပေးမှာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေနေ့တိုင်းမှာသင်ဖခင်ရှိမှဘာပြောနေလဲပြန်ပြီးမှ checking လုပ်ပါဟာလေလုယာအမေပြတော့ကျမပြောပါချင်များများပြောဖို့လိုတယ်ကြီးကြီးပြောဖို့လိုအပ်တယ်တဲ့အိမ်မက်တွေတင့်ယူပါရုံနဲ့တင်ပြောဖို့လိုအပ်တယ်ဟာလေလုယာအမေယောတကယောတကအိမ်မက်မက်တော့သူ့အိမ်မက်ကိုသူကသူ့အဖေလည်းတော့မပြောအရင်ဆုံးဘသူတွေတော့ပြောတယ်တိလားသူ့အကိုတော့ပြောတယ်သူတို့ညီကိုတွေတော့ပြောတော့သူတို့ညီကိုကပိုးပြီးမုန်းတာအပိပြစေတင်ပြောရမယ့်အရာတင်ဖျားကိုပြောရမယ်Hallelujah. Amen. ယနေ့တင်ဖျားပြောမှာဖျားကင်အဲ့ဒီရပေါ်မှာဖျားကင်လှုပ်လှုပ်ပေးမှာဖြစ်တယ်။ Hallelujah. Amen. အဲ့နံပါတ်7နေနဲ့ကျွန်မအဲ့ဒီအတန်တွေထဲမှာမှအရင်ဆုံးနေ့စဉ်ကျွန်တော်ဘာအတန်တွေကိုလွှင့်နေလဲဆိုတဲ့အရာနဲ့ပတ်သက်ပြီးကျွန်မပြောပြသွားချင်တယ်။တမန်တော်ခရီးတက်အငယ်ဆက်လေးကိုကျွန်တော်ဖတ်ရအောင်။ရမလား? Okay, တွေ့ပြီဆိုကျွန်တော်ဒုက္ခဖတ်ကြည့်အောင်။သူသူအပေါင်းတို့သည်ယေရှု၏မယ်တော်မာရိမာဆာမိန်းမတို့နှင့်၎င်းညီတော်တို့နှင့်၎င်းတညီတညွတ်တဲ့ချိုးစားဆုတောင်းပတနာပြုလက်နေကြ၏โอเคရပြီဖြစ်တယ်ဒီနေရာမှာပါတွေ့ရလဲဆိုရင်တမန်တော်ခရင်တက်အငယ်14မှာသူသူအပေါင်းတို့သည်ယေရှု၏မယ်တော်မာရိမာဆာ၏မိန်းမတို့နှင့်၎င်းညီတော်တို့နှင့်၎င်းတညီတညွတ်သည့်ချိုးစား၍ဆုတောင်းပတနာပြုလက်အရာကပါလို့တပည့်တော်တွေကယေရှုကောင်းကင်မှာတက်သွားတဲ့အခါမှာတပည့်တော်တွေအထက်ခါမှာသူတို့ကစပြီးပါလို့လေဆိုရင်ဆုတောင်းတာဖြစ်တယ်ဆုတောင်းခြင်းကဖခင်နဲ့စကားပြောခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်ဒီမှာရှိနေကောမမဆုတောင်းမပြင်းဖို့လိုတယ်အာမင်ဖခင်ကြောင့်လာမယ်သင်ဖခင်ကိုစကားပြောဖို့လိုတယ်အိမ်မှာလည်းသင်ဆုတောင်းဖို့လိုတယ်ကြွေးကြော်ဖို့လိုတယ်ဝန်ခံဖို့လိုအပ်တယ်ဟာလေလုယာအမဒုတိယပိုက်ကိုကျမတို့ကြည့်အောင်တမန်တော်ခန်းကြီးနဲ့အငယ်တက်ကနေ6တိကျမတို့ဒီကဖတ်မယ်။ကဲကျမတို့တွေ့ပြီလား။တွေ့မယ်လို့ယုံကြည်ရ။ Okay တွေ့ပြီဆိုကျမတို့ဒီကဖတ်ကြည့်အောင်တမန်တော်ခန်းကြီးနဲ့အငယ်တက်ကနေ6ပေဒီကုန်းနေပွဲနေရောက်တော့အခါထိုးသူအပေါင်းတို့ဒီတညီတညွတ်အတွက်စုဝေး၍နေကြ၏
ထိုအခါလေပြင်းမုန်တိုင်းကဲ့သို့သောအတန်သည်ခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြစ်လေထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထိရှာ၍ထိုသူအတီးတီတို့အပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းတန်ရှင်သောဝိညာဉ်တော်နှင့်ပြည့်၍ ဝိညာဉ်တော်၏ဟောပြောတော်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအပြင်ဟောပြောကြ၏ထိုကာလအခါကောင်းကင်အောက်တွင်ရှိနေသည့်များသောလူမျိုးထဲကဖျားကိုရုပ်သေးသောယုဒလူတို့သည်ယုရှလင်မြို့၌နေကြသည်ထိုအတန်ကိုကြားရကလူများတို့သည်စုဝေးလာကြ၍အသီးသီးအခြားခြားသောမိမိတို့ဘာသာစကားတမန်တော်တို့ကိုဟောပြောသည်ကိုကြားရ၍မိုင်းတွင်လက်ရှိကြ၏ ဟာလေလုယာဒီမှာပြောတာပထမချက်တော်ကပါလဲဆိုရင်တမန်တော်တွေเนาะတမန်တော်ဖြစ်လာမဲ့တပည့်တော်တွေကအထက်ခါမှာသူတို့ကဆုတ်တောင်းတယ်ဖခင်ကိုသူတို့စကားပြောတယ်သူတို့ဖခင်ရှိမှာသူတို့ရဲ့เนาะအခုကာလမှာသူတို့ဂျုံတွေ့ရတဲ့အရာကိုသူတို့ပြောတယ်သူတို့ဂျုံနေရတဲ့အရာကိုသူတို့ပြောတယ်သူတို့အခုယင်ဆိုင်နေရာသူတို့ပြောတယ်သူတို့ဖခင်ကိုဆုတ်တောင်းတယ်သူတို့ဘာလို့လုပ်ရမယ်မသိဘူးစဉ်းစားကြည့်လေရုတ
မျိုးသွား crusade တွေလုပ်အိမ်မရီတွေလုပ်ရုပ်တရက်ယေရှုလည်းကောင်းငင်သတော်ရသူတို့ဘာလုပ်လို့ရမှာမသိဘူးအဲ့ချိန်မှာယေရှုကလည်းပြောပါတယ်နော်ဆုတောင်းပါတင်းတို့ငါတန်ရှင်တော်ဝိညာဉ်တော်ပေးမယ်လို့ပြောခဲ့တယ်ဂတိဒါကြောင့်မလို့တပည့်တော်တွေလည်းဘာလုပ်လဲဆိုအထက်ကမှသွားပြီးဆုတောင်းတယ်ဆုတောင်းတဲ့အခါမှာဘာအတန်ရောက်လာလဲဆိုလေပင်မုန်တိုင်းကဲ့သို့အတော်အတန်ပြောမယ်ဆိုတန်ရှင်တော်ဝိညာဉ်တော်အဲ့ဒီအပေါ်မှာစင်တာလာတာဖြစ်တယ်ဒီကိစ္စမှာဘာကိုပြပြချင်လဲဒီထဲမှာကျွန်မပြောပြချင်တဲ့အလားလိုဝတ်ချက်ရှိတယ်အဲ့ဒီအရကပါလေဆိုရင်တို့ကဖျားရှိမှပြောတဲ့အတန်ကိုဖျားကနားထောင်တာဖြစ်တယ်တင်းစဉ်းစားကြည့်နော်အဲ့ဒီနေရာမှာတို့အထက်ကမှတို့ဆူတောင်းတာလေပြီးမုံတိုင်းကဖြစ်လာပြီးအဲ့ဒီလေပြီးမုံတိုင်းတက်ရောက်ပြီးမှနော်အတန်ကြီးရောက်လာတယ်အဲ့ဒါတန်ရှင်တော်ဝိညာဉ်တော်စဉ်းတက်လာတခြားအိမ်မဟုတ်ဆူတောင်းနေတဲ့အိမ်ဖြစ်တယ်အတန်လွင့်နေတဲ့နေရာမှာပဲတန်ရှင်တော်ဝိညာဉ်တော်ကဆင်းသက်လာတာဖြစ်တယ်။အဲကြောင့်မလို့ကျွန်မအပေးချက်တေးအိမ်မှာဆုတောင်းနေတာလေကောင်းကြီးကဘေးကလူရတော့မှမဟုတ်ဘူး။တင်းရမှာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မလို့ဘေးအခန်းကလူအိမ်နေတိုင်းတင်လိုက်မင်းနဲ့။တဲ့ပြောပြီနော်။ဘေးကလူအိမ်တယ်ငါလည်းအိမ်မှာမလုံးနဲ့။ဘေးအလိုအိမ်တင်လေအိမ်ကောင်းချက်နောက်လူစီရောက်သွားလိမ့်မယ်အခန်းချင်းတခန်းတည်းရောက်ရှိနေတော့မှဆူတောင်းတဲ့လူရဲ့အသက်တာထဲမှာပဲကောင်းချက်သက်ရောက်မှာတင်ကောင်းချက်လို့ချင်နေဆိုရင်မိတ်ဆက်တင်ဖယောက်စကားပြောဖို့လိုတယ်တင်ဆူတောင်းဖို့လိုတယ်ဖယားရှိမှတင်ပြောထုတ်ဖို့လိုအပ်တယ်ကျမစဉ်းစားတယ်တကယ်တမ်းပြောအဲ့ဒီအထက်ခါမှာတန်ရှင်တော်ဝိညာဉ်တော်စဉ်းသက်တာဘေးအိမ်မဟုတ်ဘူးဖယားเจ้าမှာမဟုတ်ဘူးကျေတပည့်တော်တရား20အထက်ခါမှာဆူတောင်းနေတဲ့နေရာမှာပဲကွက်တီကြတာ DMC မှာဖိုးခါပေးပြီးချိန်ပေးပြီးလာကြတဲ့တဲ့ပေါ်မှာပဲဖျားခါလုံးလုံးမှာဖြစ်တယ်တဲ့ကောင်းချီမပေးဘဲနဲ့ချားနေလုံးဝမပေးဘူးစိတ်ချကောင်းချီကတင်းစီရင်လာမှာဖြစ်တယ်ပြောချောင်းကောင်းချီကငါစီရင်လာမှာပါကြောင့်လို့တင်ကိုလည်းဖျားရှိမှကြွေးကြော်ခဲ့လို့အတန်လွင့်ခဲ့လို့ဝန်ခံခဲ့လို့ဟာလေလုယာတင်ပြောလေငါအောင်မြအောင်မယ်ငါချွေဝအောင်မယ်ငါကောင်းစားအောင်မယ်တင်ပြောတဲ့အတိုင်းပဲတင်ဖြစ်လာမှာဟာလေလုယာတင်ဆုတောင်းပြီးဘုရားလိုကောင်းကြတော့မထင်နဲ့ဖျားခင်ကလည်းအလုံးလုံးအယံတိကြတယ်အဲကြောင့်အင်္ဂလိပ်လိုပြောတယ် God is detail God Hallelujah Amen ဖျားရခင်အရန် detail ကြတယ်ဖျားရခင်ဖြစ်တယ်ပြီးတော့ God is a system God အရန် system ကြတယ်ဖျားဖြစ်တယ်ကျမတို့ကဒါအချိန်နောက်ကြရင်နောက်ကြလိုက်ကြော်ရင်ကြော်သွားလိုက်အလမ်းလောက်ထိုင်သုံးခါလောက်ပိတ်ပြီးပြန်အိတ်တာအဲ့ဒါသူများကပြောလို့မဟုတ်ကျမကိုပြောတာပါကိုပြောတာဟုတ်လားကျမကြားကြကျမကလည်းမြင်မြန်မနိုးမှဆိုလို့ကျမအများကြီးလောက်ထားတာလမ်းမို့ကျမတိတ်မလိမ်တတ်ဘူးဆိုတော့ဒဲပြောပြတာဟုတ်တယ်အားလုံးလည်းတူတူပါပဲကျမပဲရည်နေတာနင်တို့ကဟုတ်တယ်မလားတချို့ကျမတို့တော့ပိုဆိုးရင်ဆိုးမှာဟုတ်တယ်နော်
그래서 뼈채 뭐가 봐서 비아예 시스템 짜래 비아 아예 디테일 짜래 비아 이렇게 비래 댄스 다운하비 댄스 말라베 네고 마네고 할렐루야 댄스 다운다 댄스 베 가운데 사이사이면면要라메 다자 뼈 뼈지야 나 수다래 나 보아마 미야메 뼈지야 나 수다래야 나 고래 미야메 할렐루야 아멘. 다자한테 피하시마 아따며며 루에모로래. 자자테마 바타마 우송 들어왔다 루에네 카마 들어배 피아오네 피도하라 마호부 들어마 피아르케 기프트 코베레 아라바레 아차로바스가 뼈침피다 와우 할렐루야. 에리카라마 바두마 아차로바스가 아인야레 루무시부 다베로 태야네세베 아인소 아차로바스가 야라 컴온 가우치가 수다운에도 아탄루에네도 에인야라 데 수다운에비 가우치 띠시 마야오데우 소텐 바리 샤우 수다운에라 마데우 자 아베비아세 데 파야시마 아탄루엔다 띠시베 가우치야 사이사이메야올라레마 데 미엔고미야레마 파야가 탄신노 위니노 베레카마 트로베 뿅레라 모 파웨진가 루리 아롱가 에이니 니야고 야올라라 매수에 땡하 attractive person 피다. 아잉아 따베로리 소아 땅아레레리 니소난로 투미아레 땡미차이부 디강 가레레야 퍼레. 헐라. 바옹비 도도네 볼롱 바옹비 니네 스페인가레 쫘쏘괴이네. 호삐디삐롱니다. 판낙가레 땅 따뜨크 뱌오 따판네. 에로 뵤레 까체. 부두마 테마지부. 아롱네 디 피피 띠비다 피다. Tomorrow Malaysia skat dio sa ya lo bru tomorrow a tin ji le bru tomorrow yes mingla ba okay jesus tin ma de sia sia ma bru kho khe le bru ma kho hra ma la ta kha de ji na ma di lo a tin long wa small bi ji da ho de no ho de Tapi cuma lo payah ni tua lah rekama. Payah si cuma atang luen lah rekama. Payah lo cuma atang po cece luen rekama. Tapi buat piang ni lah rapi deh. Tapi kau cie piang ni lah rapi deh. Tapi attractive person pi lah rapi deh. Tapi manusia kecian ya tua si amlo. Terus sini ni amat cene lu alu ayau lah. Tapi sini ni amat tiada tengok fongko lembe. Hallelujah. Tengok alu sini lo, dia lu cuma utara soye ni lah. Dia attractive person pi lah le. Dia lu tema dia lurai cuy le tu pi lah la. Hallelujah, Hallelujah. Siapa sahaja pure sekarang kau cuma yang cai de. Piar kita tu tar milih le. Tu mian attend small le ni amat, tapi sensasi cuma. Tu mian attend ji le ni amat, tapi sensasi ni. Piar kita tengah elu buat piar mui mah pi de. Hallelujah, amen. Tapi kita piar si mata lu yang malu le. Teman orang yang terluai ni, kawan nampak tu, sayi sayi ni memang kau cuci terobos bayau de. Nampak ni, yau la ni, yang kau suci su, biar mesui, acah bahasa, ayi ni apa terus yaja de. Ayi esok terus piasa ni, first gift kau yara. Betul mah ayi istilah sanggup yau. Cuma lo no, Angie so brand esok ni, tersayi bet, terku bet, terdeh so, dah kau tu tidak, pelau pelau je lah. Hoan mula, hoan no. Payaga ji atakama su down ne 120 twat be tida yin song patama u song be da amen a cha bas ga hallelujah tin le phaya ne a myare ti atan lwe me so tu mya ma ya le kaung ji ti yin song ya lai me tu mya ma ma shi ne ya ti yin song shi ya lai me tu mya ma pai san ya ti ya ti yin song pai san ya me hallelujah tu mya ma ya khe ma ko bu bu kaung ji ya chin le Lucu nih soal cuma apa je? Atang luar mulu ada. Hallelujah, Hallelujah, Amin. Nampak bale, teruk kurang sih ni mah. Jangan lu alung ayau lah. Senjata apa? Ada attractive pi ada pi ada. Teruk kerja cuma lo tersayang itu sahun sih amlo. Tapi sih ni mah luria ayau lah apa je? Hallelujah, cuma lu apa nih tu leh? Ngah cuma lu mui leh ngasa ngasa nih tu leh. Mau cari ni ada kalian ngah leh kau ayau lah. Tisu dia malu di alung ayau lah macam ni. Hallelujah, Hallelujah, Amen. Eri nepeti piar kan tengok pobi lah macam ni. Hallelujah, Amen. Ini cuma lo yang gomah.
เนาะจมารุเสี่ยม่าก็เนาะจมารุอะคูยางโกมาเสี่ยม่าซ่าอะตินโนอู้ซาวเนี่ยจมาซ่าได้คามาฮ่ายกเตะเนาะอะตินโนซ่าดาไม่จาดิลูเรียายောက်ลาดาဖြစ်တယ်ปฐมอู้ซอนเนาะเสี่ยเสี่ยม่าတွေကโอเปนလုပ်ထားတယ်ဖျားจ้องဖွင့်ထားပေးတယ်ဒုတိယเสี่ยม่าซ่าได้ยောက်ပြီဆိုတော့လူတွေကยောက်ๆลาล่ะว้าတချို့อ่ะเสี่ยม่าကိုတွေးချီလို့ยောက်ลาได้လူတွေရှိတယ်ဟုတ်တယ်တချို့อ่ะပြောရလေဟာเนาะဒီเสี่ยม่านามကြီးတယ် Facebook မှာကျွန်မခဏခဏတွေ့တယ်မြန်မာပြည်ရောက်လာပြီဆိုဘယ်မှာလဲစိတ်ဝင်စားတာဖြစ်တယ်ကျမဘာလို့ပြည့်တယ်တက်လွင့်ထားတဲ့အရာကသင်းစီပဲဆိုင်မြတ်ရောက်တယ်တခြားလူတွေစီလုံးဝမရောက်ဘူးဟာလေလုယာအခုဘလောက်ထိ노ထားမှုဖြစ်လဲဆီမစပင်းတလို့ကျမကအမြဲတမ်းဆီမနဲ့ဆိုတော့တူတူသွားနေကြလေနော် like သွားရဲဆိုစပင်းဆိုင်မှာအားလုံးကလေတခါလေးဆူတောင်းခံတာသူတို့ပြောတယ်ဆီမရဲဆီမက Facebook မှာခဏခဏပေါ်လာတဲ့ဆီမမလားတဲ့ဟုတ်တယ်ကျမဆီမကျမနမီဆီမဆာရာကြီးပါဆီမနှုတ်ဆက်တယ်ဟာတဲ့ဆီမတို့ page မှာကြည်ရတဲ့အနာရောဂါရင်ငိမ့်နေတဲ့အားကြောင့်မလို့ကျမတို့လည်းဆူတောင်းပေးပါအောင်ဆိုဆီမရတာဗောနော်ဆူတောင်းပေးမယ်တခါတည်းတယောက်ပြီးတယောက်နော်ဒီလိုမျိုးတော့မှဆူတောင်းခံတာကျမဘာကိုပြောပြချင်လဲရောက်တဲ့နေရာမှာ attractive ဖြစ်နေတာစပင်းဆိုင်မှာလည်းလူတွေကဲတင်ချင်းရတယ်စပင်းဆိုင်မှာလည်းလူတွေ healing ဖြစ်တယ်စပင်းဆိုင်မှာလည်းလူတွေပြောင်းလဲကြတာဖြစ်တယ်ဟာလေလုယာကျမလည်းတော်တော့ကျမပါလိုက်ဆူတောင်းပေးရတယ်ဟိုရှာခါလာပါပါပါစပင်းဟာလေလုယာမိတ်ဆွေကျမပါကိုပြောရင်နဲ့သင်ဖျားကိုအတန်လွင့်ထားတဲ့လူရဲ့တတတာထဲမှာလေသင်ကိုယ်တိုင်ကလေကောင်းချီးဖြစ်နေတာฮาเลลูยาก้าวจิอะตะตะติงอะตะตะโมบุติงโกไรก้าวจิဖြစ်နေတာရောက်တဲ့နေရာမှာပြောင်းလဲနေဖြစ်နေတာရောက်တဲ့နေရာမှာနိုးထမှုဖြစ်နေတာဖြစ်တယ်ฮาเลลูยาအာမင်တမန်တော်တွေလည်းအဲ့လိုဖြစ်နေတာဖြစ်တယ်ဒါကြောင့်ကျွန်မအပေးချင်တယ်တင်ပါလို့ရမယ်တဲ့အတန်ကိုချစ်ချဲလွှင့်ရမယ်ဖယားကိုတင်ဖြစ်ချင်တဲ့အရာတဲ့အနာကတင်ပြောပါမင်းများฮาเลลูยาฮาเลลูยาအာမင်ယနေ့အပြောင်းလဲဖြစ်လာလိမ့်မယ်အာမင်ဒါကြောင့်မို့ကျွန်မအပေးပြစေဆူတောင်းဖို့မပြင်းပါနဲ့ကြွေးကြော်ဖို့မပြင်းပါနဲ့ဝန်ခံဖို့ရဲ့အတွက်မလေးလံပါနဲ့ဟာလေလုယာအာမင်ကျွန်မထပ်ပြီးမှပြောပြချင်တယ်အဲ့မှာအခြားပါစကားရတော့လုံးဝ breakthrough တွေဖြစ်ကုန်ကျွန်မဒီမှာရှေ့ညီကိုမှမှပြောပြပါစေယနေ့နားလေတဲ့ပါရာစကားနဲ့ဆူတောင်းတာနဲ့အခြားပါစကားဆူတောင်းတာဘာကွာလဲတချို့တွေလည်းမတိရလို့ရှိရင်ကျွန်မနည်းနည်းပြောပြချင်တယ်နားလေတဲ့ပါရာစကားကကျွန်မလူတိုင်းနားလေတယ်ဖျားလဲနားလဲတယ်ကောင်းကင်ကမှလဲနားလဲတယ်စာရန်လဲနားလဲတယ်ဟုတ်တယ်နော်အချားတော့ဘာသာစကားဆိုကောင်းကင်ဘာသာစကားဖြစ်တယ်အချားတော့ဘာသာဆိုလူနားမလဲဘူးကောင်းကင်ကမှလဲနားလဲတယ်စာရန်နားမလဲဘူးဖျားကင်ကမှနားလဲတယ်ဟာလေလုယာအာမင်ဒါကြောင့်တဲ့ချောဘာသာဆုတောင်းရ break to ဖြစ်တယ်ကျမပြပြပြစေတင်နားလဲတယ်ဘာသာကလည်းဆူတောင်းတာမကောင်းလားကောင်းပါတယ်အချောပါနဲ့ဆူတောင်းတာပိုကောင်းတာဖြစ်တယ်ကျန်းစာထဲမှာရှင်ပြီးကျမပြောပြမယ်ပို့ပြီးမှနားလဲသွားအောင်လို့ကျန်းစာထဲမှာအားလုံးပဲသိပြီးသားဖြစ်ဖြစ်ကိုကျမကျန်းစာမှာဖတ်တော့ပျော်ကြော်ပြောသွားလိုက်မယ်ရတယ်မလားနော်ရတယ် okay ဒန်ယေလက23ရက်အစာရှောင်ဆူတောင်းတယ်ဟုတ်တယ်နော်तू ကနားလဲတဲ့ဘာသာစကားနဲ့ तू ဆူတောင်းတာဖယားကကြားတယ်ကြားပြီးမှချစ်ချက်ဖြေပေးလိုက်တာဒါပေမဲ့ကြားမှကြံ့ကြမှုတွေကြုံတွေ့ရတယ်ဟုတ်လားကြံ့ကြတယ်ဖယားခင်ရဲ့ကဲကောင်းကင်တမန်ကသူ့ကိုတခါတည်းလာပြီးဖြေပေးချင်တာဒါပေမဲ့ကြားမှ23ရက်ကြာသွားတယ်အဲ့ဖြစ်ပြအောင်သိတယ်မလားသိရဲ့နော်အဲ့ဒါဘာလို့လဲသိလားနားလဲတဲ့ဘာသာစကားနဲ့ပြောတော့စာရင်ကတင့်ဆူတောင်းချက်နောက်ရှက်နေတာတမန်တော်ခင်ဗျာပြန်ကြည့်လိုက်ပေထရုနဲ့ sorry ပေါလုနဲ့တီလာပေါလုနဲ့တီလာကထောင်ကြတယ်အယက်ခံရတယ်ဟုတ်လားပြီးတော့အဲ့ချိန်မှာသူတို့ညောင်ဆူတောင်းတယ်ဆူတောင်းတဲ့အခါမှာကျမကျန်းစာမဖတ်တော့ကြော်ပြီးပြောသွားမှာအမဘာဖြစ်လဲရုတ်တဲလို့ကျန်းစာမရေးထားတယ်ရုတ်တဲဆိုတာချစ်ချင်းချစ်ချင်းဘာဖြစ်လို့အဖြေရတာလဲချစ်ချင်းဆူတာကြောင့်မြေငလင်လောက်တယ်ထောင်တကားတွေအားလုံးပျို့ပြတ်သွားတယ်တကားရအောင်ဖွင့်သွားတယ် break to ဖြစ်သွားတယ်ပဝင်းချင်းကလူတွေတော့မှလာပြီးဆူတောင်းခံရတယ်ထောင်မှုကိုယ်တိုင်ပြောင်းလဲတယ်အညာမှာဘာလို့လဲချက်ချင်းဘာဖြစ်လဲပြောင်းလဲဖြစ်တာအချောပါစားနဲ့ဆူတောင်းလို့ဖြစ်တယ်ဖျားစရာချောပါဆူတောင်းတဲ့အခါမှာစာရန်ကနားမလဲစာရန်နားမလဲနောက်ရှက်လို့မရဘူးဒါကြောင့်မလို့အပြောင်းလဲကမြန်ဆန်တာဖြစ်တယ်
Hallelujah. Da cha ma cha ma sa ya cha de lu de a pe pya se. A cha ma sa su taw de pyo de so ye ye pyo ba. Hallelujah. Hallelujah. Amen. A cha ma a cha ma sa ya da Jesu ro phit de. Tin ya de yaw tan mo tha ba. A pyet pyo ba. A ma kan pyo ba. Breakthrough is coming. Hallelujah. Breakthrough is coming. Hallelujah. Amen. Bajama break to yaw la melo pyo a cha ba saka dgo ba de saka phit de kaung kin ba ra saka phit de lo phit de dan yin la ga a cha ba saka ma ti lo yo yo su taung la 21 ye cha twa de phaya a phi ma pe da mo chi chin pe ye da mae ja ma sa da nga ti ye ma la kli ni da le chima lo le ta kha ga phi lo chin ni bi chi chin ma ya na u ba chaung le na le ba saka su taung ni da a pe pya a cha ba saka pyaung su taung ma ပေးရဆုတောင်းဖို့ပုံစံပြောင်းဖျားတဲ့တင်ကိုဘရိတ်ထူပေးမှာဖြစ်တယ်အချောပါစာဆုတော့ကြောင့်တကောပါတယ်ချစ်ချစ်ပြောင်းလဲနေဖြစ်လာတာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မဘရိတ်ထူဆုတောင်းဖို့လို့အချောပါဆုတောင်းတချို့ဖျားခင်ဆက်မကျမတို့ဆုတောင်းဘာဖြစ်တချို့ကလေဆုအချောပါစာဆုတောင်းမှာလေရာထမဆေရေရေရာထမဆေအိုးရှာလာမဆေဒါပုံကရရလိုက်စာရပ်လိုက်လို့လိုက်ကွန်ပျူတာကြီးလိုက်ဟိုကြီးဒီကြီး အဲ့လိုမျိုးနဲ့အချောပါစာရှာလာပါပါဘယ်လိုလဲဘရိတ်ထူဖြစ်မှာလဲနားလေလားမသိဘူးနော်တင်းဆုတ်တောင်းပြီဖျားနဲ့တင်းအတန်လွင့်ပြီပြောပြီဆိုဖိုကတ်တင်းရဲ့ဖိုကတ်ကပဲတင်းရဲ့ဖျူချာမှာမြင်ရမှာတင်းဒီနေ့ဘာဖိုကတ်လုပ်နေလဲအဲ့ဒီဖိုကတ်လုပ်နေတဲ့ຢာကဖျူချာအနာဂတ်မှာတင်မြင်ရမှာဖြစ်တယ် တရားကိုအာယုံဆိုင်နေတဲ့ຢာကအနာကမှာတင်ပဒူလဲဆိုပေါ်လွင်တာဖြစ်တယ်အနာကမှာတင်ဘယ်နေပဲရောက်ချင်တယ်အခုကရေရနေတင်ဖိုကတ်မှန်ပါစေအာမင်တင်ကဖယောင်းကြတော့အာယုံမဆိုင်ပဲတင်ရနေဟိုလုံးဒီလုံးနဲ့ချက်ခါလာပါဘာမှဖြစ်မှာမဟုတ်ဖယောင်းကအတကယ်အာယုံဆိုင်စိတ်နှလုံးထဲတွန်းလောင်းပြီးတကယ်အာယုံဆိုင်ပြီးဆူတောင်းမှာဟာလေလုယာအပြောင်းလဲတဲ့ချက်ချင်းမြင်ရမယ် ဘောလုံးတီလာကချောပါစကားနဲ့ဘရိတ်ထူဆူတောင်းတာထောင်းတကားတွေပွင့်ကုန်တယ်ငလင်လို့တယ်ဘာကြောင့်လဲယနေ့တကယ်ဖိုကတ်စားပြီးအာယောစားပြီးကြွေးကြော်လို့ဖြစ်တယ်ဝင်ခါလို့ဖြစ်တယ်ဆူတောင်းလို့ဖြစ်တယ်ချီးမွှားလို့ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ဒီမှာရှိရဲ့ညီကောင်မမအားပေးပါစေယနေ့တဲ့တရာမှာထူးခြားတဲ့ပြောင်းတဲ့မြန်ဆန်တဲ့အပြောင်းလဲလို့ကြောင့်အချောပါစကားရဖို့လိုတယ်မရသေးလို့ဒီ
တင်းရဲ့ speak ကအယမ်းမြန်လာလိမ့်မယ်အယမ်းမြန်လာလိမ့်မယ်တင်းကောင်းကြီးတွေမြန်လာလိမ့်မယ်ကျမအားပေးပါစေတကယ်ဆုတောင်းကြည့်ပါကောင်းကြီးတွေမြန်လာလိမ့်မယ်ရိုးရိုးဆုတောင်းတဲ့အရာကလေဘာနဲ့တူလဲသိလားကျမတို့အတက်တာမလေးဘာနဲ့တူလဲသိလား तू ကပုံမှန်ကျမတို့နွားလဲတို့မြင်းလဲတို့စီးရနဲ့တူတယ်တော့ပုံမှန်ပဲ iso normal ဒါပေမဲ့အချောပါစားနဲ့ဆူတောင်းတာဘာနဲ့တူလဲတူတာဒုံးပြန်လို့ပဲ hallelujah speak ရမြတာ shrink ဆိုနဲ့ရောက်ပြီ hallelujah ဖျားစီချစ်ချစ်ရောက်ချစ်ချစ်ပြင်ရရ hallelujah ကျမတို့အစာတောက်ကြတော့ကျမတို့ fast food တွေတော့စားချင်ကြတယ်ဆူကတော့မတောင်းချင်ဘယ်ရမလဲဖျားရှိမှပြောဖို့ကတော့မပြောချင်ပါချောပါစားစမနာမလဲမပြောချင်ဘူးဘာမှတိလဲမတိဘူးအဲလည်းမလုံးနေလို့တင်းကြံခဲ့နေတာအပေးပြစေဖယားရှိမအတန်ကြွကြွလွင့်ဖို့လိုတယ်အချောပါစားများများပြောဖို့လိုအပ်တယ်ဟာလေလုယာမေဂျေစုတော်ကြောင့်ကျမတို့ဂျေစုတော်ကာလမှာလူဖြစ်ခွင့်ရတာဟာလေလုယာအာမေအာမေမိတ်ဆွေဒါကြောင့်အပေးပြစေသင်ရတဲ့အရာကိုတန်ဖိုးထားပါများများဝန်ခံပါများများပြောပါဟာလေလုယာအာမေဒီနေ့ကျမပြောပြချင်တယ်သင်အချောပါစားကိုမပေါ်နဲ့အချောပါစားတင်တော့ break through ပါလားစကားဖြစ်တယ်အတန်ကိုကြဲကြဲလွတ်ဖို့လိုအပ်တယ် hallelujah အာမင်များများပြောဖို့လိုအပ်တာဖြစ်တယ် hallelujah အာမင်နောက်ထပ်ကျမ်းစာတစ်ပိုက်ကိုကျွန်တော်ထပ်ဖတ်စေချင်တယ်ရသေးလား okay ကျွန်တော်ထပ်ပြီးဖတ်ရအောင်ကျွန်တော်မာကုခန်းကြီး၄ကျွန်တော်ဖတ်ကြမာကုခန်းကြီး၄အငယ်39ကနေဖတ်ရအောင်ကိုယ်တော်ဒီထ၍တိတ်ဆိတ်ငယ်ဝဲစွာနေဟုလေနှင့်ပင်လေကိုဆုံးမတော်မူသည်ဖြစ်လေဒီငယ်၍အလွန်သားရလေ၏
โกรกะเลตินโนดิอเปเจ้าอีเมียหลอกจောက်ตัดตะนีอเปเจ้าโยจีชินใส่เนเกตะนีหูเมดอมูเลยตูโรดิอลွန်จောက်ยွွေอีตุกะอเปตุตอตุนีเลเนเปนเลดิตูอีสกาโกนาถองบาดิตะกาหูอเชเชเปียวสู่จาอีโอเคยาบิဖြစ်တယ်ဒီဖြစ်ပြအားလုံးတိလားတိရနော်နမနဲ့ကျွန်မတင့်ကိုအတန်လွင့်စေခြင်းနဲ့ပဲကတင့်ပြတနာပေါ်မှာအတန်လွင့်ဖို့လိုတယ် Hallelujah。အခုချိန်မှာဒီနေရာမှာလာထိုင်နေပြီးမှပြုံးနေပြီးမဲ့တင့်ရင်ထဲမှာမပြုံးနိုင်တာတွေအများကြီးရှိနေရှိနိုင်တယ်။အာတယောက်နှစ်ယောက်တော့ပြုံးနိုင်တာဟုတ်လား။ဘဝမှာအခက်ခဲတွေ၊ကြုံတွေ့နေရတဲ့လူတွေရှိမယ်၊ struggle တွေကြုံတွေ့နေရလူရှိမယ်။ဘယ်သူမှပြောလို့မရတဲ့အခက်ခဲတွေရှိနေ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 မိသားစုသက်၎င်း၊အနာဂတ်အတွက်၎င်း၊အခုလက်ရှိကာလမှာငွေရေးကြေးလာ။နော်ဘယ်ကနမှာတင့် struggle ဖြစ်နေလဲ။ဘယ်ကနမှာတင့်အခက်ခဲတွေဖြစ်နေလဲ။ကျမပြောပြပါစေ။ယနေ့တင့်ရဲ့ခက်ခဲတဲ့နေပယ်မှာအတန်လွင့်ပါ။အမေ့ပေးပါ။ Hallelujah. အတန်ချေချေလွှင့်ဖို့လိုတယ်။ဟာလေလုယာ။အာမင်။အတန်ချေချေလွှင့်ပါ။ဘရိတ်တူပြောင်းပြောဖို့လိုအပ်တယ်။ဒီနေရာမှာယေရှုကသူအတန်လွှင့်တဲ့အရာကိုပြောတယ်။ပင်လယ်မှာနော်လမုန်တိုင်းဖြစ်တော့မုန်တိုင်းကိုသူအမိန့်ပေးတယ်။မုန်တိုင်းတွေယေရှုနာမ၌ရဲ့လို့မပြောသူကယေရှုကို။မုန်တိုင်းတွေညှိစေ။အမိန့်ပေးတယ်။ ဒီနေရာမှာအတန်အမိန့်တန်ကိုလွင့်တဖို့လိုအပ်တယ်။တင့်ဘဝရဲ့လိုင်းတွေဖြစ်နေတဲ့နေရာတွေမှာအမိန့်တန်တန်လွင့်ပါ။ဟာလေလုယာ။ကျွန်မပြီးခဲ့တစ်ခေါက်လည်းပြောတယ်။ကျွန်မတို့ဖယားတခင်မြင်ရလား။မမြင်ရအောင်နော်။မမြင်ရတဲ့ဖယားတခင်ကမမြင်ရတဲ့ဘာမှမရှိတဲ့နေပယ်ထရရနေမြင်ရတဲ့အရာတွေကိုဖန်ဆင်းတာအတန်နဲ့ဖန်ဆင်းတာ။ကျွန်မပြောတယ်ပြီးခဲ့တစ်ခေါက်လည်းကျွန်မတရားဟောချက်နား
အလဲဖြစ်စေအမောင်ဖြစ်စေကောဖြစ်စေပန်းပြင်ဖြစ်စေအရာလုံး object အရာဝတ္ထုဖြစ်လာအောင်အရာလုံးဖြစ်လာတာကအတန်ကြောင့်ဖြစ်တယ်ဒါကြောင့်ကျမပြောပြပါစေ။ယနေ့တည့်တဲ့အထဲမှာယနေ့တည့်ရခက်ခဲကြုံတဲ့အရာပေါ်အတန်ကိုလွင့်တက်ဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။အတန်ကိုကြဲကြဲလွင့်ပါ။အာမင်။တင့်တဆုံးတရားကိုယင်ဖွေးလို့အဲ့လူကတင့်ကိုနှစ်ပဲနှစ်သိမ့်ပေးလိမ့်မယ်။အပြေမပေးနိုင်ဘူး။တင့်နှစ်သိမ့်တာလိုချင်တာလားအပြေလိုချင်တာလား။ You should know your answer right now. နှစ်သိမ့်တာလိုချင်တာလားအပြေလိုချင်တာလား။အပြည့်လို့ချင်တယ်အပြည့်လို့ချင်ဆိုတဲ့အတန်ကိုကြဲကြဲလွှင့်မလို့ရယ်ဟာလေလုယာအာမင်ယနေ့ဖယားရှိမှာသင်ပြောဖို့လို့ရယ်ရဲရဲပြောဖို့လို့ရယ်ဟာလေလုယာယေရှုအမိန်နဲ့ပေးရောလေရငြိမ်သွားတာဖြစ်တယ်ကျမတို့ဘဝမှာမငြိမ်တတ်တဲ့အရာတွေဘာတွေရှိလဲအမိန်ပေးပါဟာလေလုယာအမိန်ပေးရင်အားလုံးကပါဇက်ပိတ်ရမှာဖြစ်တယ်ဒါယေရှုကဘာပြောလဲယေရှုကတည့်ရက်မှာစုံစမ်းခြင်းကြုံတယ်ရက်လေးဆက်စာရှောင်းတော့စာတန်ကစုံစမ်းတယ်လေခဏခါလာစုံစမ်းတော့ယေရှုကဘာပြောလဲဆိုတော့ပါဇက်ပိတ်ထားတဲ့စာတန်ကိုဟုတ်လားကျမတို့ပြောဖို့လိုတယ်ကျမတို့ရဲ့အတ္တအแทမှာကျမတို့ရဲ့အလုပ်ကန်းအแทမှာကျမတို့ရဲ့ရှိနေတဲ့နေပယ်အแทမှာတစ်ခါက negative တွေအများနဲ့လာတယ်အနည်းရုပ်ရန်ဆိုးတာပဲနေအတုံးကိုမကြဘူးနေရလေချစ်ချစ်ချစ်ဆောင်မကောင်းရုပ်ကဆိုးအချစ်ရလေပေါ့ဟုတ်လားအတကုံပြောခဲ့တယ်ကျမအားပေးပြစီအဲ့ဒါ toxic အစိတ်တောက်တယ်အဲ့အတန်ကိုပါဇက်ကိုပိုက်ဖို့ရတဲ့တင်းရဲ့ authority ကိုတော့ရမယ် hallelujah တင်းပါဇက်ကနေတင်းပြောရမယ်တင်းပါဇက်ကိုပိုက်တာယေရှုကပေတရုကိုပြောတယ်ဗျာအချင်းစာတာငါနောက်ဆုံးငါနားမှာလာမနေနဲ့တင်းပြောဖို့လိုတယ်တဲ့ပြဿနာတွေတင်ပြောပါငါနာလာမနေနိုင်ပြဿနာတွေထွက်သွားဟာလေလုယာငွေကြီးကကလေးငါရင်နဲ့ထွက်သွားဟာလေလုယာမကြမ်းမချင်ငါရင်နဲ့ထွက်သွားအခုချင်းနောက်ပေါက်နဲ့ထွက်အပြက်ပြောဖို့လိုတယ်ဟာလေလုယာအရှိပေါက်တော့မထွက်ခါအနောက်ပေါက်နဲ့ထွက်ဟာလေလုယာတင်ပြောရမယ်ကျမဇက်ကတကားကြည့်ဘူးတယ်အဲ့ဒါခရီးရဲ့ဇက်ကကျမတို့အားလုံးကျန်းစာကြောင်းတက်ဘူးတယ်လို့သိတယ်အမျိုးသမီးတယောက်သူဆူတောင်းတာလေ war room ဆိုရဲဟာ war room တည်ရနော်အဲ့ဇက်ကအမျိုးသမီးတခါတည်းသူချိန်ညားတာသူမကြိုက်တာလေအားလုံးတခါတည်းအိမ်ကနေထွက်ပြောဖို့လိုတယ်ကျမတို့အားနာနေရလေ
Hallelujah. Amana ne maung chauk tin na de maung chauk paw lo de. Pyo paw lo de. Hallelujah. Amen. Jama amu lo saung ne chein ma jama ko jama ye the the ma no ta kha jama di dia bo no jama lu pyaw ayan bin kat de de. Ayan moung ne de tat chin ne de no. Namay chi twa de hla. A ne jama ba phet le so. A da le jama ba phet la le so.အမြဲတည်းရမို့တခါတလေမှအဲ့ဒီစကားကျွန်မစီရောက်ရောက်လာတာငါနေကိုတတ်ချင်တယ်မုန်းတယ်အမြင်ကတ်တယ်အဲ့ဒါလေကျွန်မနားထဲမှာပြအဲ့အတန်ကိုပြင်ပြန်ကြားတယ်ကျွန်မလည်းသူ့ဘာမှလည်းမလုံဘာမှလည်းအမားလည်းမလုံကျွန်မလို့ပြောတဲ့ဟာတခါခါရောက်ရောက်လာအဲ့ကျွန်မပြောတယ် shut up your mouth ပါဇက်ကိုပိတ်ထားညင်ညင်ထွက်သွား hallelujah တခါတည်းမိတ်ပေးတာဖြစ်တယ်ကျွန်မပြောပဲဒါသင့်ဘဝမှာလည်းကြုံတွေ့နိုင်ရှိနိုင်တယ်အဲ့အတန်ကို sign လုပ်ဖို့လိုပြီ။ Hallelujah. Amen. ပစပိတ်ဖို့မိတ်ပေးပါ။ Hallelujah. တင့်မှာအခွင့်အာဏာရှိတယ်။တင့်ပစမှာအခွင့်အာဏာရှိတယ်။အတန်ကအများကြီးပြောင်းလဲလို့ပေးနိုင်တာဖြစ်တယ်။အဲ့တော့တင်သိဖို့လိုတယ်။ Hallelujah. Amen. ဒီနေ့ပြောဖို့လိုအပ်တယ်။အဲ့လိုပြောတဲ့အခါမှာကျမအထဲမှာကျမဘာပြန်တည့်ရကျမကိုဘုရားတစ်ခါပြောတယ်။ဘာဘုရားတစ်ခါကျမကိုစကားပြောတယ်။ဘာပြောလဲဆိုတော့ပြောင်းမြန်ဝန်ခံနဲ့ပြောင်းမြန်ဝန်ခံโอเคအာငါလူချစ်လူခင်များတဲ့သူဖြစ်တယ်ငါ့ကိုလူတိုင်းကချစ်ကြတယ်ငါ့ကိုလူတွေကတမိုးထားကြတယ်လူတိုင်းငါ့ကိုယိုသေးကြလူတိုင်းငါ့ကိုလေးစားကြတယ် Come on you should speak yourself တင်ဝန်ခံပါငါ့ကိုလူတိုင်းကချစ်ကြတယ်ငါ့ကိုလူတွေကကောင်းချီးပေးချစ်ကြငါ့ကိုလူတွေကနော်တကယ်သဘောချကြတယ်ငါတရားဟောလူတိုင်းကောင်းချီးရတယ်ဝန်ခံပါအဲ့ဒါကပြောင်းလဲလာတယ်အဲ့လိုပြောပြီးတဲ့အချိန်မှာနောက်တစ်ခါဖျားတယ်ကျွန်မစကားပြန်ပြောတယ်အဲ့ဒါပါလဲဆိုတော့အရင်နင်တိလားတဲ့တချို့မဟုတ်တဲ့စကားတွေရတဲ့လာလိန်နေတာတဲ့တခါခါနော်လူတွေကတင့်ကိုပြောတာမဟုတ်စာရင်ကတင့်ကို tricks လုပ်တာလာလိန်နာအာဘေးဗျာစီလိုက်နားမထောင်နဲ့အဲ့ချိန်မှာကျွန်မသဘောပေါက်သွားတယ်စာရန်ဆိုတဲ့သဘောတော့ပါလိန်နေလေအမြဲတမ်းကဘာဦးကလေးကလိန်နာအခုလည်းလိန်နေတော့မဲအဲ့တချို့စကားတွေတင့်မဟုတ်တာတွေပြောတာလိုက်နားမထောင်နဲ့တင်မဟုတ်ဘူးတင်ကအတုံးမချဘူးတင်ကမလုံနိုင်ဘူးတင်ကမတတ်နိုင်ဘူးဒါတင့်ကိုလိန်နေတာတင်အောင်မြောင်းမယ်ကျွယ်ဝအောင်မယ်ကောင်းစားအောင်မယ်ကျမတို့လုံးဝန်ခံစားတယ်ကလာလေဟဲ့နေကပကံစီအလုပ်လုပ်ပြီးဘလို့လို့ကျွယ်ဝမှာတော့နေကဆိုင်မှာအင်ကြီးရောင်းလာတော့မှမလေးစကားကောင်းကောင်းမပြောတဲ့နေကဘလို့ဘီလန်နာဖြစ်လာမှာတော့လာလာသာပြန်မိမပြောတယ်မဟုတ်လားစာရင်ကပါဇက်ပိတ်ခိုင်းလိုက် shut up your mouth hallelujah ပါဇက်ပိတ်ခိုင်းပါဇက်ပိတ်လို့ပြောပါအချိန်နဲ့မဖြစ်ပေမဲ့ငါဖယားငါ့ကိုဖြစ်လာနေစေမယ် hallelujah အာမင်အချိန်နဲ့တော့ဖြစ်နိုင်တယ်လားလားမရှိဘူးဒါပေမဲ့ဖယားဖြစ်လို့ရင်ဖြစ်နိုင်တယ်ကျမ်းစာထဲမှာယောသပ်ကိုကြည့်လေဂျွန်ဂျွန်ကလည်းထောင်ကြတာထောင်ရတယ်ဘလို့ရှင်ဘရင်ရဲ့လူဖြစ်သွားလဲ Come on တင်မာလဲဒီလိုအခွင့်ရရှိတယ်ဘရလိုပဲမင်းငါ့ကိုလေးလေးဆဆဆဆန်ဘရလိုပဲငါယောတန်နွိုင်းတင်းရှိတယ်တဝိုင်လဲကြည့်လိုက်လေညီကိုရအောင်ကပယ်ထားတာတိုးချောင်းတာသူစာလဲမတက်ဘူးကျမတို့လိုမျိုးဆိုလေးတန်းအောင်မအောင်ဘူးဟုတ်တယ်နော်လေးတော့မတက်ခဲ့တာမဟုတ်ဘူးဒါဝေကတိုးတိုးထဲမှာတိုးပဲကြောင်းတာဒါပေမဲ့ဖျားတို့အခွင့်ရမပေးလာဘူးလားပေးလာတယ်နောက်ဆုံးမှာတိုင်းပြည့်ရှင်ဘရင်ဖြစ်လာတာတင်ကြိုက်ကြိုက်မကြိုက်ကြိုက်ဟာလေလုယာဘေးရလေဘေးနင်ကြိုက်ကြိုက်မကြိုက်ကြိုက်ငအောင်မြင်အောင်ပါဟာလေလုယာဟာလေလုယာအာမင်ဒါကြောင့်တင်းကိုတင်းလဲစာရန်ပြောစကားလက်မခံနဲ့ reject လုပ်ပါတင်းလို့ဆရာရှာကောင်းဆုံးလုပ်ပါကျမတို့လည်းအဲ့လိုပြောမှာပေါ့ဆရာမရဲ့တတိဖြစ်အောင်ကျမလတိုင်းမှာပတ်ဆက်အများကြီးလည်းမရအောင်ကျမအများကြီးလည်းမဆုထားနိုင်ဘူးရောသက်ဆိုရင်စဉ်းစားကြတစည်းတောင်မဆုဘူးအဲ့ကြောင့်ကျမပတ်ဆက်မဆုတဲ့လို့မပြောဘူးနော်ရောသက်ချင်းနေကြည့်လိုက်လေဂျွန်လေးအခါတော့မရလို့လို့ရဒါပေမဲ့နောက်ဆုံးမှာဖယားကတူကောင်းချီးမပေးဘူးလားအကမ်းမရပဲစိတ်နှလုံးမှန်တဲ့အကောင်းဆုံးလုပ်ခဲ့လို့ဖရားတကယ် jump promotion ပေးလိုက်တာတဲ့တတတဲမှာလဲ jump promotion နေလာလိမ့်မယ်
Hallelujah. Biocha nga tara ma chem promotion ni yau la me. Hallelujah. Amen. Mai sui te ha chem promotion ya mai du phit de. Hallelujah. Te yau yau na tan tin bwa ma phit la me. Ta pero ria pyo de ko ro a khon saung ya la me a khon pa sat ma shi bu. Phaya ka le pyo de. Yesu a le pyo de. Pedro sai mu bu ne do ma nga nga ta mya lai nin pou ma nga mya tar de ma la. Nga ta mya lai. ငါတော့မရောက်နဲ့တော့ငါပါစက်မှာပါစက်ရှိတယ်ဟာလေလုယာအဲ့ဒါနဲ့ခွန်ဆောင်တာဖြစ်တယ်ကျမအပေးပြစေယနေ့ break through ကတည်တရမှာရှိတယ်ကိုကိုကိုယုံမဆမဆာရာပြောတယ် faith fire လာကျမတို့အတွက်ဘီလနာဖြစ်မဲ့လားဖြစ်တယ်ညနေတားရမဲ့လားဖြစ်တယ်ရုပ်တဲ့ကောင်းကြီးခံစားရမဲ့လားဖြစ်တယ်ဟာလေလုယာတတချမအိမ်မှာစာရွက်နဲ့ကတ်ထားတယ်ယေရှုနာမ်ဖေဖေလာငါဘီလင်နာဖြစ်မယ်ဟာလေလုယာမြန်မာဘီလင်နာမဟုတ် US ဘီလင်နာဖြစ်မယ်ချမအိမ်လာတဲ့သူကြည့်ပြီးအော်အော်မှာပါဒီတယောက်ဒါနည်းနည်းရောမှန်သေးလားမသိဘူးချမရမ်းမှန်နေဟာလေလုယာပြရလူရတဲ့ပြောလိုက်မှာဟာနေရမှာတလောက်ကြီးဒီမျိုးတွေရေးထားနေဖြစ်နိုင်ပါမလားကြည်လူကိုကြည်လာတာမဲမဲလုံးလုံးပူပူမဖြစ်နိုင်ဘူးဆရာမငယ်နဲ့ဖရာတကယ်တင့်ကိုဖြစ်နိုင်စေမယ်ဟာလေလုယာအာမင်ဖေဖော်လာကတင်ချမ်ပရိုမိုရှင်လေးအမလာဖြစ်တယ်ပရိတ်တူဖြစ်မလာဖြစ်တယ်ဟာလေလုယာအာမင်အကြောင်းမချမချမဒီမှာရှေ့ညကိုမောင်းမရနာချမရဲ့တရားဟောချက်ပတ်တူသွားတော့မယ်ဟာလေလုယာပတ်တူမတော်ခင်မှာဗီဒီယိုတခုချမအရင်ပြချင်းတယ်အတန်နေရဘလောက်တိ prophetic ဖြစ်လဲအတန်နေရဘလောက်တိ power ရှိလဲဆိုတော့ကျွန်မပြောပြချင်းတယ်ဒီ video ကတော့ကျွန်မတို့အတွက်ဖျားခင်စကားပြောမယ်အတန်မှာဘလောက်တိအပြောင်းလဲ transition ရှိလဲဆိုတော့ကျွန်မပြမယ်ပြီးရင်ကျွန်မပတ်တူကျွန်မတရားဟောချက်ပြန်သွားမှာဖြစ်တယ်အတန်လေးတစ်ချက်လေးလုပ်ပေးပါနော်The first experiment for the Cymatics music video is called a cladney plate. Now, cladney plate is basically a metal plate attached to the top of a speaker. There's sand on top of the plate, and you play different tones through the speaker. The plate vibrates, which forms different shapes depending on the frequency of the sound. Well, we blew up a lot of speakers with the cladney plate. So there was a lot of experimenting around the cladney plate, primarily looking at how much volume we can put through there, how much sand to actually put on the plate, and the different shapes of plates and what different patterns would be created because of those shapes. But what we were really testing was what frequencies create the most interesting repeatable patterns, because that was a key point. So we ended up playing pretty much every audio frequency through the plate to see what different shapes it would form. And for most frequencies, it doesn't really do much, but when it hits a frequency that resonates with the plate, it forms a really nice pure shape. So we found out what those tones were, and those were the tones we used to draw the plate in the video. Wow, look out here. Hallelujah. Chuma pyore, atamat go pare. တင်နေတိုင်းမှာတင်ဖျားရှိမှာဘာပြောနေလဲအဲ့ဒါမှာတွေ့လားအာမင်အတ္တမှာတကောပါတယ်အတ္တမှာအဖက်တရှိတယ်အတ္တမှာတင်ဘောလိုက် changes ဖြစ်နိုင်တယ်ခဏတော့ဗီဒီယိုမှာတွေ့တာအတန်တီးတဲ့ပုံစံပြောမိမှသူ့ရဲ့ပုံစံခွက်တည်းအားလုံးပြောင်းသွားတယ်ပကံဖြစ်စေဆိုပကံဖြစ်လာတာပစံဖြစ်စေဆိုပစံဖြစ်လာတာပစံနဲ့ကျွန်တော်ဘန်တဲ့ရောက်လာလို့ပြောရင်ပစံနဲ့ရောက်လာတာကျွန်တော်ပစံနဲ့ပိုးပွားစေလို့ပြောရင်ပစံနဲ့တိုးပွားလာတာ90တန်နဲ့900တန်ဖြစ်လာလို့ပြောရင်900တန်ဖြစ်လာတာဟာလေလုယာကျွန်မပြ frequency ဒီလေလိုက်ထဲမှာသူရဲ့ creative power တွေရှိတယ်လေလိုက်ကတင်မမြင်ရပေမဲ့ तू ဟာရှိပြီးသားဖြစ်တယ်အဲ့ဒီမှာမှာကျမတို့ကပြောထုတ်ရမယ်ခြေညာရမယ်အတန်ကိုလွင့်ဖို့လိုအပ်တယ်တာတဲ့ expectation တဲ့မျိုးလေးချက်ကိုဖျားကအပြေပေးတာဖြစ်တယ်ခဏတော့ကျမတို့ပုံမှန်နားထောင်အတန်ဆိုဘာမှမသိဘူးနော်
ဟုတ်တယ်မလားအခုကြည့်ပါဒီအတန်မှာအပေါ်မှာတဲလို့ဘောနော်လှုပ်ပြီးမှဆန်းတဲ့မှာ frequency အတန်ဆန်းတဲ့ခါမှာပုံစံမပြောင်းသွားဘူးလားအဝိုင်းလေး3ဂမ်ပုံဘလိုမျိုးအရင်ခရစ်စတယ်လေးတွေအရင်လာတဲ့ပုံစံတွေပြောင်းသွားတယ်မိတ်ဆွေတိလားတင့်ပါးစကနေပြောတဲ့ရာအလုံးဖျားကလိုက်လုပ်ပေးတာဒါကြောင့်ကျွန်မအားပေးချင်တယ်တင့်ရဲ့ပါးစက်ဖျားရှိမှပြောတဲ့အကိုမရက်ပါနဲ့ဆက်ပြောပါဆက်ဝင်ခါမှာကြီးမားတဲ့ပြောင်းလဲတွေကတင့်ရဲ့ပါးစက်မှာရှိတယ်တင့်ရဲ့အောင်မြင်ချက်တင့်ပါးစက်မှာရှိတယ်တင့်ရဲ့နာကလပေါ့ပေါ့တင့်ပါးစက်မှာရှိတယ်အတန်ကိုလွင့်ဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။ဒါကြောင့်အချောပါစံမြများပြောပါရှခလာမဆေ။ဟာလေလုယာ။ကျေကျေပြောပါများများပြောပါ။ဟာလေလုယာ။အာမင်။ဒီဗီဒီယိုလေးကြည့်ပြီးကျွန်မပေါ်ပြီးမှကျေလာတယ်တန်။ဟာလေလုယာ။အာမင်။ဒါကြောင့်တည့်ရအတန်ကိုကျေကျေပြောဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။ကဲနောက်ဆုံးတရားအကြောင်းကျွန်မပြောပြီးမှသွားချင်တယ်ကဲအဲ၄ရာကိုကျွန်မတို့ကြည့်ရအောင်ဓမ္မရာဆိုရင်စတုတ္ထဆောင်အခန်းကြီး20ငယ်တိကနေ5โอเคရသေးလားကဲကျွန်မတို့ဆက်ပြီးမှကြည့်ရအောင်ထိုကာလအခါဟေဇကိမေဒီတေနာဆွဲတပြည့်အာမုတ်တာပရောဖက်ဟေရှာယသည်လာ၍ထာဝရဘုရားမိန့်တော်မူသည်ကကိုယ်ဤအမှုကိုစီရင်တော့တင်းဒီအသက်မရှင်တင်ရမည်ဟုအမိန့်ကိုတော်ပြန်လေ၏ဟေဇကိမင်းဒီလည်းထရန်တို့မျက်နာလှည့်၍ဩထာဝရဘုရားအကျွန်ုပ်သည်ရှေ့တော်၌တစ္ဆာဆောင်လျက်ဆုံးလင်းသောစိတ်နှလုံးနှင့်ကြီး၍နှစ်သက်တော်မူသည့်အတိုင်းပြုချောင်းကိုအောက်မိတ်တော်မူပါအကျွန်ုပ်တောင်းပါ၏ဟုအလွန်ငိုချွေးနှင့်ထာဝရဘုရားကိုဆုတောင်းလေ၏ဟေရှာယဒီနန်းတော်အလယ်တိုင်းတို့မရောက်မီထာဝရဘုရား၏နှုတ်ကပတ်တော်ရောက်၍သင်သည်ငါလူတို့၏ဘိုလ်ချုပ်ဟေဇကိမင်းထံသို့တပံတွားပြီးလျှင်သင်အဖဒါဝိဒ်ဘုရားသခင်ထာဝရဘုရားမိန့်တော်မူဒီကသင်၏ပတနာစကားကိုငါကြားပြီးသင်၏မျက်ရည်ကိုလည်းငါမြင်ပြီးသင်၏အနာကိုငါပြောက်စေသဖြင့်သင်သည်သုံးရက်လွင်လျှင်ဗိမာန်တော်သို့တရားလိမ့်ပြီ hallelujah ဒီတန်းစာကဘာကိုပြောပြလဲဆိုရင်ဟေစကိမင်းကြီးကတေနာဆွဲနေတယ်တန်းစာမှာအဲ့တော့အသက်ပနာနှစ်လဲဆိုရင်30မှာ9နှစ်เนาะ Bible ကျွန်မလေ့လာမယ်ဆိုရင်ကျွန်မ39နှစ်ရှိတယ်အဲ့ချိန်မှာ तू ကတေနာဆွဲနေတာဖြစ်တဲ့အကြောင်းရှင်ဘုရင်ဆိုတာတအားလုံးသိမိတာအတိုင်းပဲပတ်စံလေးရှိတယ်เนาะအစေခံလေးလည်းရှိတယ်တိုင်းပြည်လုံးမှာ तू လောက်ခေါင်ခေါင် authority ရှိလို့သိရမှာမရှိဘူးဒါကြောင့်မလို့တေချာပေါက် तू စေးကုမှာပဲဟုတ်လားနတ်စေအိမ်မှာခေါ်ထားမှာပဲဒေါက်တာတွေ specialist တွေအားလုံးတကယ်အရင်တော်လူအားလုံးခေါ်ထားမှာပဲဒါပေမဲ့သူ့ရဲ့တေနာယောဂလုံးဝမပြအောင်တရက်မှာဖျားလူလာတယ်ဟေရှာကလာပြောတယ်မင်းတေတော့မယ်အမလီကောင်းတဲ့တည်ဟုတ်လားဖျားလူလာတာအဖြေများရမလားလို့နော်တခါခါဖျားလူလဲနောက်တက်တယ်ဟုတ်လားအဲ့ဆိုဖျားလူလာအားပေးတော့တာမင်းတေတော့မယ်အိမ်အတွက်ပြင်ဆင်လိုက်တယ်တကယ်လားပြောတာလေရည်နေတာတချို့ကနော်အဲ့လိုလားပြောတဲ့အခါမှာဟေးစကိမင်းကြီးကကျမဒီကျန်းစာရဲ့နောက်ခံကိုကျမစဉ်းစားကြည့်တဲ့အခါမှာဟေးစကိမင်းကြီးကအရင်ဆုံးသူ့ကိုသူ့နီးသူ့ဟန်နဲ့သူစူးစမ်းလိုက်မယ်လူကလေသိရမလားကိုကနေကိုအရင်စူးစမ်းချင်တဲ့သဘောတဘာဝရှိတတ်တယ်ဟုတ်လားကလေးတွေလမ်းလျှောက်တက်လာပြီဆိုတော့ပွေတာမကြိုက်တော့အဲ့လိုလုပ်တာဟုတ်တယ်ပွေကြည့်လာခုကလေးတွေမပွေခံတော့အရင်တော့ဆိုတိတ်မြောက်လမ်းမလျှောက်တော့ဆိုပွေလမ်းလေးစားလျှောက်တက်လာတော့တခါတည်းလက်ဒီလာတွဲရမကြိုက်တော့ငါငါရှောက်မယ်ပေါ့ငါငါလုံးတချို့တွေလည်းလို့ရှိရနော်ကိုကနေကငါဘုံဘုံငယ်လည်းကောင်းလာပြီငါစားလဲစားနိုင်ရင်ငါအစင်ပြေလာပြီငါကောင်းလာပြီဆိုမှဖျောက်တိတ်အောင်မကိုးချင်တော့ဟေးစကိမင်းကြည့်လာမှာတော်တော်လေးပါဝါရှိရနိုင်ငံမှာတော်တော်လေးစစ်ပွဲမှာအများကြီးအောင်ခဲ့တယ်အခုချိန်တော့သူကနည်းနည်းဖျောက်မေ့ချင်လာလို့နေမှာပေါ့ဒီတဲမှာရှေ့လူမပေါင်ဟာလေလုယာအာမင်အဲ့နောက်ကျတော့သူဘာဖြစ်လဲဆိုအကြီးကြီးဖျားတဲ့ခါမှာဖျားလူရဲ့စကားလာတန်ကြတယ်မင်းသေတော့မဲတဲ့ဒါကြောင့်မင်းသေပေတော့မှာဖြစ်တဲ့အကြောင်းမို့အိမ်တော်မှာပြင်းစင်တော့လို့ပြောတဲ့ခါမှာဖျားအတန်ကြလာတော့သူနှလုံးသားကျိုးပဲ့သွားတယ်အခါမှာသူဘာလုပ်လဲထယံဘက်ကိုလှည့်ပြီးသူစာဆုတောင်းတယ်ဖျားစီအတန်လွင့်တယ်အာမင်သ
ူဆူတောင်းနေကိုတော့ကျွန်တော်အခွင့်အရေးထပ်ပေးပါကျွန်တော်ပြန်ပြီးကျမ်းမာစေပါဆိုပြီးသူဘုရားရှိခိုးမှာပြန်တောင်းတာဖြစ်တယ်ဟာလေလုယာအာမင်အဲ့အချိန်မှာမှဘာဖြစ်လာလဲဆိုရင်အဲ့အချိန်မှာမှဟေရှာယကလည်းပြန်လဲလာပြီးပါသူ့ကိုပြန်လာပြောတယ်နေရဲ့ဆူတောင်းတောင်းကိုကြားပြီတဲ့နေရဲ့ငိုကြွေးတောင်းလဲငါကြားပြီတဲ့နေတောင်းတဲ့ရလဲငါပေးမယ်တဲ့နောက်ထပ်15နှစ်ထပ်နေခွင့်ပေးမယ်တဲ့ဟာလေလုယာအမေဒီနေရာမှာကျမဘာကိုပြောပြချင်လဲဆိုရင်ဒီ he is no he's giving me jiga သူ့ရဲ့ဘဝမှာ to break through ရဖို့နဲ့သူ့ကိုသူစူးစမ်းလို့မရဆိုသူသူဘောပေါက်လာတယ်အဲ့ချိန်မှာဖျားစီသူအတန်လွဲတဲ့ခါမှာဖျားကေသူအဖြေပေးတာဖြစ်တယ်အာမင်ဒီမှာရန်ထူးဆန်းတဲ့အရာလေးလေဝက်ချက်ပြောပြချင်တယ်ဒီနေရာမှာနံပါတ်1ဘာတွေ့ရလဲဆို he is giving me jiga တေးရမယ်သူဖြစ်တယ်အမမပြောတယ်၃ရက်မြောက်တဲ့နေ့မှာပြန်ပြီးမှထလာမယ်တဲ့ကျမပြီးခဲ့တဲ့ Sunday လဲကျမပြောတယ်3ဆိုတဲ့နံပါတ်ကကျမတို့2023ဆို prophetic year ဖြစ်တယ် hallelujah amen နံပါတ်2022 2023နောက်ကကဏ္ဍတွေပဲပြောင်းသွားတာเนาะဒီ2023 war prophecy တွေကပြောတယ်ဒီ2023က breakthrough ဖြစ်မဲ့နှစ်ဖြစ်တယ်ကျမတို့ရဲ့အသင်းတော်မှလည်းပြောတယ် limitless ကောင်းကြီးခံစားမဲ့နှစ်ဖြစ်တယ်တောင်းဆိုရကနန်းကယနေ့ပေးချင်းနဲ့ပြစ်စုမအောင်မြင်တဲ့နေ့ဖြစ်တယ်ဟာလေလုယာတင်းငွေကြီးတွေတင်းနေလားလက်ခမတိုးဖြစ်နေလားတင်းရဲ့မျက်နှာသားတွေသန့်နေလားလောက်ချင်တာချမ်းစီပဲရှိရခုတည်းခုတည်းမစားရသေးဘူးလုံငန်းတွေရှိနေလားစီးပွားရေးတွေစားမယ်စားမယ်ပါးစပ်ကပဲစားနေလက်ကမစားသေးဘူး2023မှာစားရခွင့်ဖျားပေးလိုက်မယ်ကောင်းချီဖျားခင်ပေးလာလိမ့်မယ်တောင်းဆိုရကနန်းက prophetic ဖြစ်တယ်။တောင်းဆိုရကနန်းကကျမပြခဲ့တဲ့စာနေမှာကျမပြောပြတယ်။တောင်းဆိုရကနန်းကယေရှုကဒီလောကအသက်လာရှိတာ33နဲ့အသက်ရှင်တယ်။နှစ်30ကဘသူ့အတွက်လောလောလဲဆိုရင်ညသူ့ရဲ့လောကဖတ်ခဲ့အတွက်အလောလောတယ်။လက်တမအလောလောတယ်။နောက်ထပ်3နှစ်ကပဲဘာလောလောလဲဆိုရင်ခမီးတော်အလုပ်ကိုလုပ်ခဲ့တာဖြစ်တယ်။ယေရှုအမှုတော်ဆောင်တာ3နှစ်ပဲအမှုတော်ဆောင်ခဲ့တာ။ကဘာတစ်ခုလုံးပြောင်းပြန်လန်ကုန်တယ်။ကျမ3ဆိုတဲ့နံပါတ်3ဆိုတဲ့နံပါတ်က breakthrough နံပါတ်ဖြစ်တယ်။တင်ပါပဲလို့အောင်မြင်မဲ့နှစ်ဖြစ်တယ်။တင်လို့ဆောင်နေမှာကောင်းခြင်းဖြစ်မဲ့နှစ်ဖြစ်တယ်။ hallelujah တင်တရားဟောလူတွေကယ်တင်ခြင်းရလိုက်မယ်။တင်တရားဟောလူတွေပြောင်းလဲလိုက်မယ်။အနာရောဂါကျင်းတယ် prophetic ဖြစ်လိုက်မယ်။ hallelujah တင်စီပွားရေးလို့စီပွားရေးတကားတွေဖျားခင်ဖွင့်ပေးလိုက်မယ်။တဲ့ကျန်စီထမြအောင်မြခွင့်ဖျားခင်ပေးမယ်။ဒီလပ်ပြန်ဖျားခဲ့တဲ့ကိုပေးလိုက်မယ်။ဟာလေလုယာ။ဟာလေလုယာ။တောင်းဆိုရကနန်းကယေရှုကတောင်းနေပဲမှုတော်ဆောင်တယ်။ကျမအမြဲတမ်းပြောပါတယ်ကျမတို့ဖျားခင်ကခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ပုပ်ကိုသုံးမှာသလုံးတဝတီတော်ဖျားဖြစ်တယ်။ဖျားလေသူနဲ့သူရဲ့ကျမတို့ဖန်ဆင်းထားတာပုံစံ၃ခုနဲ့ဖန်ဆင်းတယ်။ခန္ဓာ၊စိတ်၊ဝိညာဉ်။ယနေ့ကျမတို့အပိုင်း၃ပိုင်းနဲ့ဖန်ဆင်းထားတယ်။ Wow, that is God number.တေဟာဖျားခဲ့နံပါတ်2နဲ့တူတဲ့တွေဖြစ်တယ်။တေဟာ breakthrough ဖြစ်မဲ့တွေဖြစ်တယ်။သုံးဆွဲနံပါတ်ကကျော် prophet ဖြစ်တယ်။ကျမ်းစာမှာ3ရက်မြောက်တဲ့နေ့မှာဖျားခဲ့ကမောရှေကိုပြောတယ်။ကျမ်းစာမှာဖတ်တော့เนาะပြောပြမယ်။ဖျားခဲ့ကမောရှေပြောမောရှေနင်းတဲ့လူတွေအားလုံးเนาะပါလို့တန်တန်ရှင်းရှင်းပြင်ဆင်မှာအတတအောင်တန်ရှင်းမှာယနေ့ဒုစရိုက်တွေဒီเนาะရုပ်ထုတွေဖဲပါ။3ရက်မြောက်တဲ့နေ့မှာငါတိနာတောင်ကိုဆင်းလာမယ်။3ရက်မြောက်နေဖျားဆင်းတွေးတဲ့နေ့ဖြစ်တယ်။မိတ်ဆွေဒီနေ့ဟာတင့်ကိုဖျားဆင်းတွေးမယ့်နေ့ဖြစ်တယ်။ဖျားလာမှာတော့တင့်ကောင်းချီရကိုရမှာဖြစ်တယ်။ရှာခလာမဆဲတဲ့တင့်ကောင်းချီရကိုရမှာဖြစ်တယ်။ဒီနေ့မှာတင့်ကောင်းချီမရရင်တော့မဟုတ်သေးဘူး။ဒီနေ့ဟာတင့်ကောင်းချီရမယ့်နေ့ဖြစ်တယ်။ပြောကြအောင်ငါရက်လက်လက်ကောင်းချီရမယ့်နေ့ဖြစ်တယ်။ငါ breakthrough ဖြစ်တဲ့နေ့ဖြစ်မယ်။ငါနာကပြောင်းလဲဖြစ်မဲ့ဖြစ်တယ်ဟာလေလုယာအာမင်သုံးဆွဲကနန်းကယေရှုကတည်သွားတယ်သုံးရမြောက်တဲ့မှာရှင်မြတ်ထမြောက်တာတည်ချင်အားလုံးကိုအောင်နိုင်ခဲ့တာဖြစ်တယ်ယေရှုကလေလူတွေတက်လို့တည်လို့မရတဲ့ဖခင်နော် survivor ဖြစ်တယ်ဟာလေလုယာကျမအခုတလောမှာတုံးခါလာအိမ်မမတ်တယ်ကျမကိုလူတွေကလိုက်တက်တာကျမအသက်ပဲရှင်နေတာမတည်နိုင်အိမ်မထဲမှာလေတခါကျမအိမ်မမရဲ့ကျမစစ်ဖြစ်နေတဲ့နေရာမှာကျမပြေးလွှားနေတာ
တမဲလေပုံးနေဘလောက်ချစ်ချစ်ချစ်မတည်ဘူးလုံးဝကျမမနော်ပြောမယ်ဆိုတပါဝါလုံးလူသားဖြစ်နေတာမနေ့ကလေအိမ်မက်တည်တယ်လူတွေလိုက်တက်တာလူတွေတေကုန်ကြတယ်ကျမလုံးဝမတည်ဘူးဘလူဘဒူဘဒူတက်တက်လို့မရတဲ့သူဖြစ်နေတာမိတ်ဆွေတင်လဲလို့ဖြစ်တယ်ယေရှုကိုလူတွေလိုက်တက်ချင်တာတက်လို့မရဘူးစာရင်ပြောရဟာဟာဟာယေရှုတည်ပြီဒါပေမဲ့ယေရှုပြန်ထလာတယ်ယေရှုပြန်ထလာသလောကလုံးကတုံ့လောက်သွားတာဖြစ်တယ်တနိုင်ငံလုံးကပြောင်းလဲသွားတာဖြစ်တယ်ယေရှုကသေလို့မရတဲ့လူဖြစ်တယ်ဟေးစကိပီကြီးတဲ့လူတွေတက်ရဲ့တက်ချင်မှာပေါ့တုံ့မောလဲသူလည်းမတည်ချင်ဘူးသူဆုတောင်းတယ်ဖះစရာတန်လွင်တယ်ဖះကပြော၃ရက်မြောက်နေတယ်တင်ပြန်ကြမှာမယ်ဘာကြောင့်ဆေးရဲ့ဘာကြောင့်တပတ်လုံးမပြောလဲ3ဆိုတဲ့ number ကဖះကတင်းကိုကြမ်းချင်းကိုပေးချင်တယ်တင်ပေါ်ရဲ့အနာတွေပျောက်စေတယ်ချင်းတင်ပေါ်မှာအသိကတင်ဘာရီချီခွဲခဲ့ဘာရီနာချင်းခဲ့ရလဲဖယားကဒီနေ့ဟာတင်အတွက်ဟီလီဖြစ်တဲ့နေဖြစ်တယ်အတွင်းတရားအပြင်တရားချမ်းမာရမယ့်နေဖြစ်တယ်တင် break to ဖြစ်တဲ့နေဖြစ်တယ်တုံးဆွေကနန်းကယေရှုကိုယ်ရဲ့ရှင်ပြန်ထမြောက်တဲ့နေရဖြစ်တယ် hallelujah ကျမ်းစာထဲမှာကျမ်းစာထဲမှာဣသတာက3ရက်အစာရှောင်ဆုတောင်းတယ်တော်ရအစာရှောင်ဆုတောင်းပြီးရဲ့အခါမှာရှင်ဘယင်စီသူသွားပြီးမှအတန်လွင့်တယ်ရှင်ဘယင်ကျမတွေ့ခွင့်ရမလားသူ့လူမျိုးတွေတတ်တော်မှာမလို့ तू อ่ะ3ရက်အစာရှောင်တာ3ရက်အစာရှောင်ပြီးကျဖျားစီအတန်လွင့်တဲ့အခါမှာယင်းနေ့ရှင်ဘယင်ကသူ့ကို favor ပေးတယ် highly favor ပေးတယ်မြတ်မတဲ့မျက်နှာဒါဒီနှစ်မှာတင်ခံစားရမှာဖြစ်တယ်နောက်ဆုံးမှာပါတွေ့ရလဲယင်းနေ့ဂျူးလူမျိုးတွေအစ်တေးတာနော်ပြောမယ်ဆိုရင်ဧသဒါအဖြစ်ကျန်တဲ့လူတွေအားလုံးတစ်မျိုးလုံးကယ်တင်ချရတဲ့နေ့ဖြစ်တယ်လူတွေတတ်ချင်ပေမဲ့တတ်လို့မရတဲ့နေ့ဖြစ်လာတယ်တင်ဟာလေလူတွေတင့်ကိုတတ်ချင်ပေမဲ့တတ်လို့မရအောင်တင့်ရဲ့ယူပါယုံတွေကိုလူတွေကတတ်အတတ်ချင်နေမယ် negative fear တင့်ကိုတတ်အတတ်ချင်နေမယ်တင့်တတ်ချင်နေချင်တာချင်နေမှာဖြစ်နိုင်ဘူးဒါပေမဲ့ဖယားကတည်းကရှင်တန်ရခွင့်ပေးလိုက်မှာတင့်ကိုလူတွေတတ်လို့မရတဲ့နေ့ဖြစ်တယ်တရားသက်ရှင်မဆာဗိုင်ဗာယနေ့တရားရှင်တဲ့သူဖြစ်လာမယ်အစကတော့တေတန်းစာမှာဟေစကိမင်းကြီးကတရားမဲ့ဒိတ်ကွတ်တီထွက်ပြီးသားဒါမဲ့ဖယားစီအတွန်လွင့်တယ်ကိုတော့ကျွန်တော်အခွင့်ရေးပေးပါထပ်ပြီးမှအသက်ရှင်ခွင့်ပေးပါအဲ့ချိန်မှာဖယားစီမှာအတန်လွင့်တဲ့အခါမှာဖယားကဂျေဆုပြုပေးတယ်တေတန်းစာမှာပြန်ဖြတ်ပြီးမှ survivor record မှာပြန်ပြီးမှနာမည်ရေးလိုက်တယ်ဟေစကိမင်းကြီးဆက်လက်အသက်ရှင်တယ်တဲ့နံပါတ်ရလဲ survivor ဖြစ်တဲ့နံပါတ်ဖြစ်တယ်။ hallelujah hallelujah amen ဒါကြောင့်ဒီမှာရှေ့ညကိုမောင်မတွေအားပေးပါစေ။တုံးဆိုတဲ့နှစ်ဟာတဲ့အတွက် breakthrough နှစ်ဖြစ်တယ်။ကျမပြောပါတယ်တုံးဆိုတာကရေရေမြေရေလေးတယ်။ကျမတို့အတွက်အရေးကြီးတဲ့အရာကိုဖခင်ကရီစော့တွေကိုပေးတဲ့နံပါတ်ဖြစ်တယ်။ကျမတို့ရဲ့ breakthrough နံပါတ်ဖြစ်တယ်။တုံးဆိုတဲ့ကဏ္ဍကကျမတို့အတွက် breakthrough ဖြစ်တယ်။အဲ့ဒါကိုသိစေချင်တယ်ကျမတို့ဖယားရဲ့နံပါတ်ဖြစ်တယ်ကြောင့် 3 ဒီ2023ဆိုတင်ဘွားရဲ့အပြောင်းလဲခြင်းမှာဖြစ်မယ်နေ့ဖြစ်တယ် hallelujah amen ယနေ့ကျမအားပေးပြစေနံပါတ်ဒီအားလုံးက meaning ရှိတယ်တုံးဆိုတဲ့ခဏကတဲ့အတွက် breakthrough years ဖြစ်တယ်ရုံးရင်ရုံးတဲ့အချိန်တင်ဘွားမှာဖြစ်လာမယ်အပြောင်းလဲနေ့ဖြစ်လာမယ် hallelujah amen ဒါကြောင့်ကျမတင်ကိုစက္ကစေချင်တယ်အမေအခုချိန်မှာကျမစက္ကစေချင်တယ်တင်အတန်ကိုလွင့်စေချင်တယ်ဟာလေလုယာအမေကျမဘယ်လိုပုံစံလွင့်စေချင်လဲဆိုရင်စူတောင်းတဲ့ပုံစံနဲ့မလွင့်စေချင်ဘူးကြွေးကြော်တဲ့ပုံစံနဲ့လွင့်စေချင်တယ်ဟာလေလုယာအမေမိတ်ဆွေတင်ဟာယနေ့ survivor နမိတ်တချင်ခံရမယ်သူဖြစ်တယ်တင်ကတက်လို့မရတဲ့လူဖြစ်တယ်ဟာလေလုယာတင်ဟာ breakthrough ဖြစ်တယ်သုံးစရနံပါတ်တင်တို့ breakthrough 2023ကတင်တို့ breakthrough years ဖြစ်တယ်Hallelujah. Amen. Amen. ကျမ်းစာထဲမှာ3ဆိုတဲ့နံပါတ်ပေတရုကပထမဦးဆုံး healing လုပ်မှာက3ချက်တီးဆုတောင်းသွားတဲ့အချိန်ဖြစ်တယ်။3ချက်တီးဆုတောင်းသွားတဲ့အချိန်မှာပေတရုကပထမဦးဆုံးနံပါတ်လက္ခဏာလုပ်လာတယ်။တင်ဒီ2023မှာအရင်ကတင်မလုပ်ဘူးတဲ့အရာစတင်လုပ်မယ်နေဖြစ်တယ်။အဲ့ဒါတော့ပဲတင်ဟာတဲ့လူမျိုးတွေတဲ့ကောင်းချီးဖြစ်မယ်။ကဲတင်မဲ့လူဖြစ်လာမယ်။ Hallelujah.အချင်းရမှာဖြစ်တယ်ပဲဖယားကတဲ့ကိုဖြစ်နိုင်စေမှာဖြစ်တယ်
Hallelujah. Amen. That's why today we are attending church. Hallelujah. This prophet is God. This not about to go attend. Attend my devotion. Attend a break to prayer. Today attend. Today I not get go a pray level with me. Today attend. Today I not get go a pray level with me. Amen. Today attend. Go man can so learn ma. Pay ashi ma learn ma. A kuche ma chima. Many many that she that chima thing go pray church. Hallelujah. A man can learn church. Hallelujah, amen.